မင်္ဂလာညချမ်းပါရှင်။နေပြီးတော့မိုးရွာသားနဲ့ဇလာပြည်တာညွှန်ကြားမှုဥစည်းထနာမှာ2022ခုနှစ်ဇူလိုင်လ6ရက်နေ့ည9နာရီချိန်ထုတ်ပြန်တဲ့မိုးရွာသားသတင်းများကိုတင်ပြပါမယ်ရှင်။ဒီကနေ့ညနေ6နာရီခွဲချိန်တင်ဆက်ရရှိတဲ့အမြင့်ဆုံးမှုချိန်များမှာနေပြီးတော့မှာ33ဒီဂရီဆယ်စီယပ်61ဒီဂရီဖာရိုက်။ရန်ကုန်မြို့မှာ34ဒီဂရီဆယ်စီယပ်63ဒီဂရီဖာရိုက်နဲ့မန္တလေးမြို့မှာ33ဒီဂရီဆယ်စီယပ်61ဒီဂရီဖာရိုက်တို့ဖြစ်ကြပါတယ်။ဒီကနေ့ညနေ6နာရီခွဲချိန်မူလသားဂျူတို့မှာဖမ်းယူရရှိတဲ့ပုံအရကပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လောတို့မှာတင်တဲ့တဲမှာတင်ထူထပ်နေပါတယ်။မြန်မာနိုင်ငံပေါ်မှာကတော့မြန်မာနိုင်ငံမြောက်ပိုင်းဒေသတွေမှာတင်တဲ့တဲဖြစ်လို့နေပြီးကျန်ဒေသတွေမှာတင်တဲ့တဲမှာတင်ထူထပ်နေပါတယ်။ဘင်္ဂလားပင်လောအခြေအနေများမှာကပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လောတို့မှာမုတ်တုံလေးအားတဲ့တဲမှာအကောင်နေပါတယ်။မြန်မာပင်လယ်ပြင်မှာမြန်မာကရချောင်းနဲ့ကမ်းလွန်ပင်လယ်ပြင်တို့မှာတခါတည်းရန်မိုးသက်လေပြင်းများကြာရောက်ပြီးလှိုင်းတဲ့တဲမှာလှိုင်းကြီးနိုင်ပါတယ်။မိုးသက်လေပြင်းကြစဉ်ရေပြင်းပြင်းလေးဟာတနအီကိုမိုင်30မှ35မိုင်အထိတက်ခတ်နိုင်ပါတယ်။လှိုင်းမြေမှာမြန်မာကရချောင်းနဲ့ကမ်းလွန်ပင်လယ်ပြင်တို့မှာခုနှစ်ပြည်မှာ6ပြည်ကန်ရှိနိုင်ပါတယ်။နှက်ပြတ်မိုးတဲ့အချိန်ထိခန့်မှန်းချက်များအနေနဲ့ကတော့ကချင်ပြည်နယ်နေပြီးတော့မကွေးတိုင်းဒေသကြီးနဲ့မလေးတိုင်းဒေသကြီးတို့မှာနေရာကျကျကနေဒေသကြီးမှာနေရာဆိတ်ဆိတ်နဲ့ရှမ်းပြည်နယ်ရခိုင်ပြည်နယ်ပဲခူးတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးအေရယူတိုင်းဒေသကြီးချမ်းပြည်နယ်ကယားပြည်နယ်ကရင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရိုင်းဒေသကြီးတို့မှာနေရာအနှံ့အပြားမိုးထစ်ကြုံရပြီးရခိုင်ပြည်နယ်ပဲခူးတိုင်းဒေသကြီးကရင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရိုင်းဒေသကြီးတို့မှာနေရာကွက်ပြီးမိုးကြီးနိုင်ပါတယ်နေပြီးတော့နဲ့ဒီတစ်ဝိုက်အတွက်နက်ပြတ်မိုးတဲ့အချိန်ထိမိုးရသအချိန်နေခံမှတ်ချက်မှာနေရာကွက်ကြားမိုးထစ်ကြုံရပါမယ်အနည်းဆုံးမူချိန်မှာ26ဒီဂရီဆယ်စီယပ်89ဒီဂရီဖာရိုက်ရှိနိုင်ပါတယ်။ရန်ကုန်မြို့နယ်ဒီတစ်ဝိုက်အတွက်နက်ပြတ်မိုးတဲ့အချိန်ထိမိုးရသအခြေအနေခန့်မှန်းချက်ပါလေ။နေရာကွက်ကြားမိုးထစ်ကြုံရပါမယ်။အနည်းဆုံးမူချိန်မှာ29ဒီဂရီဆယ်စီယပ်81ဒီဂရီဖာရိုက်ရှိနိုင်ပါတယ်။မန္တလေးမြို့နယ်ဒီတစ်ဝိုက်အတွက်နက်ပြတ်မိုးတဲ့အချိန်ထိမိုးရသအခြေအနေခန့်မှန်းချက်ပါလေ။နေရာကွက်ကြားမိုးထစ်ကြုံရပါမယ်။အနည်းဆုံးမူချိန်မှာ25ဒီဂရီဆယ်စီယပ်89ဒီဂရီဖာရိုက်ရှိနိုင်ပါတယ်။နောက်နေ့ရက်အတွက်ခမ်းမချက်ကတော့ပပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လောတောင်ပိုင်းတို့မှာမုတ်တုံလေးအကောင်လာနိုင်ပါတယ်။မြင်းကလေးသတင်းအနေနဲ့ကတော့ဒီကနေ့မြန်မာစံတော်ချိန်14နာရီ31မိနစ်73စက္ကန့်အချိန်မှာပပိုင်းမြင်းလေးစက္ကန့်မှာတောင်အနောက်တောင်ပိုင်းမိုင်440ခန့်ကွာဝေးတယ်။မြန်မာနိုင်ငံပြည်ပအဒမန်အိုင်လန်အိန္ဒိယရေဂျင်ရောက်လက်တို့ 17.95 ဒီဂရီအရှိလောင်တို့ 94.23 ဒီဂရီအနက် 38 ကီလိုမီတာခန့်ကိုပို့ဖို့ပြုပြီးအင်အားရက်တာစကေး 4.9 အဆင့်ရှိအင်အားနဲ့ငယ်ရှိတဲ့မြင်းကလေးတစ်ခုလှုပ်ရှားသွားကြောင်းတိုင်းထွာရရှိပါတယ်ဒီကနေ့မြမစံတော်ချိန်16နာရီ3မိနစ်40စက္ကန့်အချိန်မှာနန်းဆန်မြင်းကလေးစက္ကန့်မှာမြောက်အနောက်မြောက်ဘက်6မိုင်ခန့်ကွာဝေးတယ်မြန်မာနိုင်ငံပြည်တွင်းနန်းဆန်မြို့ရဲ့မြောက်ဘက်9မိုင်ခန့်အကွာနောက်လက်တို့ 20.69 ဒီဂရီအရှိလောင်တို့ 69.89 ဒီဂရီအနက် 8 ကီလိုမီတာကိုပို့ဖို့ပြုပြီးအင်အားရက်တာစကေး 3.9 အဆင့်ရှိအင်အားနဲ့ငယ်ရှိတဲ့မြင်းကလေးတစ်ခုလှူရှားသွားကြောင်းတိုင်းထွာရရှိပါတယ်အခုတင်ပြခဲ့တာကတော့ဒီနေ့ည9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများပဲဖြစ်ပါတယ်ကိုစိတ်နှပြကျမ်းမာဆန္ဒကြပါသေးရှင်